ရောစင်ပေါင်းလို့ရှင်ဆရာတော်ဖျားဓမ္မပလင်ဘောသူကြွားရောက်လာပြီဖြစ်တဲ့အတွက်ယနေ့ဆက်ရှင်မိုင်တော်ရဆရာတော်ဖျားရဲ့ငါရတာဒိဋ္ဌိဖြုတ်တရားစခန်းဒုတိယမြောင်းနေ့ကိုနမောတတ္တ၃ချိန်လို့ဆိုပြီးတော့စတင်ဖွင့်လှစ်ကြပါဆိုရှင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ။ယောဂီတော်ဆင်ပေါင်းလို့ရှင်ဆရာတော်ဖျားထမအင်္ဂါ၅ပါးနှင့်ပြည့်စုံတော်မူသောသီလတော်မြတ်ကိုခံယူဆောက်တည်ရန်အတွက်ဩဃာတကတော်ချုပ်ဖြင့်ညီညာဖျားဖျားရွတ်ဆိုရှိခိုးကတော်ကြပါစို့ရှင်။ဩဃာတဩဃာတဩဃာတဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်တို့သည်တဏှာဆက်ဆက်မှခုချိန်ထိလောဘတရားနှိမ့်ဆက်သည့်အလျောက်ဒေါသတရားနှိမ့်ဆက်သည့်အလျောက်မောဟတရားနှိမ့်ဆက်သည့်အလျောက်ဘုရားတရားတန်ခါယရဏမြတ်သုံးပါးနှင့်မိဘဆရာသမားကျေးဇူးရှင်များတို့ပေါ်၌ကာယကံဝစီကံမနောကံတပ္ပဒေါသကတိနာပိတုရှိကြပါကုန်၏ထိုပိတုသည်မကောင်းကျိုးကိုသာဆောင်တတ်ပါသည်၏ထိုပိတုကိုနောင်ခါဆောင်စည်းရန်လွန်ငါသီခံခွင့်လွတ်ကြပါရန်တံပံဝန်ချကြောပါ၏ရှင်ဘုရားဘယတယသံဃံဤရတနာမြသုံးပါတို့ကိုယောသေးမြန်တို့လက်အောင်မောရွယ်ရှိခိုးဘုဇောဘုမျိုးမှရှုကြောကြာရသူတေကိဇာဂရဝဗနာမကောင်းမှုကုသောကံစေရဏံတို့ကြောင့်အလုံးသောယောဂီတို့ဇင်ပေါင်းတို့သည်ကျမ်းမှချင်းရှင်သာချင်းယောဂဗျာတွေကင်ဝေချင်းစီဝဥ္ဇာရွေတော်တဲ့ခြင်းဘုံကံတွေကြီးမာခြင်းတို့နဲ့ပြည့်စုံပြီလည်းယဤဘဝဤခန္ဓာဖြင့်သစ္စာလေးပါးကိုလွယ်ကူစွာထိုးထွင်းသိမြင်နိုင်ကြသည်ဖြစ်ကြပါစေ။ဆရာတော်ဘုရားပေးသောဆုနှင့်ပြည့်စုံရပါလို့ရှိပါဗျာ။အဟံဗန္တိအဟံဗန္တိဣတရဏေနံသဟဣတရဏိနတဟယဇတိလံယဇတိလံသမာဓိယာမိသမာဓိယာမိရှင်ဘယရှင်ဘယတပည့်တော်တို့သည်ပြည့်တော်တို့သည်တရဏဂုံသုံးပါးဟုဆိုအပ်သောတရဏဂုံသုံးပါးဟုဆိုအပ်သောဗုဒ္ဓံတရဏဂစ္ဆာမိဘုဒ္ဓံသရဏဂစ္ဆာမိဓမ္မံသရဏဂစ္ဆာမိဓမ္မံသရဏဂစ္ဆာမိသံဃံသရဏဂစ္ဆာမိသံဃံသရဏဂစ္ဆာမိယရဏမြသုံးပါးနှင့်ယတနာမြသုံးပါးနှင့်ဘာဘာသောဘာဘာသောသီလတို့မြကိုသီလရောမြတ်ကိုခံယူခြင်းသို့ခံယူခြင်းသို့သောက်တည်ပါ၏သောက်တည်ပါ၏ရှင်ဖယရှင်ဖယအဘမန္ဒေနသီလံသံပါတိထာအာမဗန္ဒေပါရှင်သူမြတ်ဖယတရဏဂုံသုံးပါးနဲ့ငါးပါးသီလခံယူစောင့်တည်ပြီးတဲ့အခါမှာတရားဓမ္မအားထုတ်ကြမေတရားဓမ္မနှလုံးသွင်းကြမေဒါကြောင့်အလုံးသောယောဂီသူတို့စင်မြတ်မိမိတို့တင်ပလင်းခွေတဲ့ခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ယူ
Dembele kwele kamale shita go shina shinta yendo bo kagne. Najenga kere kariga dukha virana lulu gugu mapshe bubo. Kago sansanle tabibale boma nyambe lego de ugango dede mama ta. Lego linga sego jela she she shudun she she bianto biro twale ne. Twale ne go yo seba ana yuta lai loga ye ya loga mandamya along tole do. Anabana gamatan atakman pshalo. Mimino ye kanda go yi go biense. Ko yo zaiba ana yuta. Lolo zen lo ki ye ya mandamya kanale taulai. Lo ki ye ya mandamya along taulai do. Koyoba ijin dwa vi so yin yogi ro nakang pya ko a yong pyu yogi ro nakang pya le thi de niya ko a yong sait lai ba nakang pya ko ji de kha ma be ga ne a ke kha de bong san myo ma ji ne Walung bago mye lung ne dede jiya dalo takare deda jila. Bega ne agekha dalo myo maji ne. Walung bago aboga bega ne song ji dalo myo malo vene takare mye lung so ji dalo ji. Ariman le tire neya le shire. Eri tiri niya su su sai sai mimi ye sai gali ka bieta wen kala. Tiri wen le ka le ti twa le ka le ti koga wen le de twa le de ma byo le du ha du phi bida. Byo ni yin dong ma eri sagalong ne le nao do lai dwa nai ne. Yaku wen le lo le ma byo ne twa le lo le ma byo ne do ti dain da ati le ka tha ti dain da ati le ka tha lai ti dain di ti dain di Suzu zai zai di. Tidya kama le yogi ro bha shi rong so ro. Le jiao ga yogi ro ya zai te ma ten ten sha sha ma pshe bu so yin. Sai so re am yoga ten sha re a yong nao lai dwa ma be.
စိတ်စောရာထင်ရှားတဲ့အာယုံနောက်ကိုလိမ့်မှန်သေးကြတယ်။ကိုယ်ကဒီစိတ်ကိုထင်ရှားတဲ့အာယုံထင်ရှားတဲ့အစာမကြွေးနိုင်ရင်သူအစာရှိတဲ့နေရာသို့သွားမှပဲ။ဒါကြောင့်မိမိရဲ့ဝင်လေထွက်လေထိမှုထင်ရှားနေပါစေ။မထင်ရှားဘူးဆိုရင်တော့နေနေလေတိုးပြီးတော့ရှူသွင်းရှူထောက်လောက်လိုက်မထင်ရှားဘူးဆိုရင်နေနေလေတိုးပြီးတော့ရှူသွင်းရှူထောက်လောက်ပဲစိတ်ကအေးချမ်းချမ်းထပ်ပြီးတော့ထီတိုင်းသည်ထီတိုင်းသည်ထီတိုင်းတိတာလည်းပဲစိတ်ကပြန့်လွန့်ခြင်းသေးတယ်ဆိုရင်ထပ်တင်ခဏလေးထိသလားကြာကြာထိသလားဆိုတာကိုပါသိပေးလိုက်စိတ်ကထွက်ပေါက်မရှိတော့ဘူးတခြားအာယုံတွေဘဝအပေါ်မှာပျော်ပန်းနေဖို့အချိန်ကိုမရှိတော့ဘူးထီတိုင်းတိရမယ်ထီးတဲ့အခါမှာလည်းပဲကြာကြာထိသလားခဏလေးထိသလားဝင်လေးကကြာပြီးတော့ထွက်လေးကဒိုနေသလားထွက်လေးကရှည်ပြီးတော့ဝင်လေးကဒိုနေသလားအရှိအဒိုရှည်တယ်ဆိုတာတထွာတော့၄၅၆လဲမှတော့အဲ့ဒီလိုရှည်လျားတာမဟုတ်ဘူးထိမှုကြာမြင့်ရှင်တာဖြစ်တယ်ထီးတဲ့အရှင်ရဲ့ကြာမြင့်ရှင်ကလေးလေရှောင်းဤတခါရေအဲ့ဒီနောက်မှာတထွာလရှောင်းဤရှေလျားနေတာမျိုးဆိုတဲ့ပုံစံမျိုးအာယုံမပြုတ်ပါနဲ့ထိမှုကြာမြင့်ရှင်လို့ပဲအဲ့ဒီလိုအာယုံပြုတ်ပေးပါထီတိုင်းသည်ထီတိုင်းသည်မိမိရဲ့စိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့ထီတိုင်းသည်ပေးပါမမှန်လေးတိပေးနေပါထင်ထင်ရှားရှားတိပေးနေပါစိတ်ဝင်တစားတိပေးနေပါအလုံးလုံးရင်တော့စိတ်ဝင်တစားလောက်ရတယ်နော်ယောဂီတို့ယခုကိုယ်ရှင်နေကိုကြည့်လိုက်စိတ်ဝင်တစားရှိသလားတာဝန်ကြည်ယုံမြတ်လားအဲ့ဒါကိုယ်ကိုယ်ကိုဒီတရားရမရဆိုတာဖြစ်ထုတ်တော့ပါရမီတွေပါတယ်စောင့်မနေနဲ့ကောင်းကောင်းလောက်တာပါရမီပဲအရင်မရှိသေးရင်လေအခုရှိသွားတာပဲအကေခါတဲ့ပုံစံမျိုးကြည့်နေသလားဒါဆိုရင်လေမဖြစ်ပြန်ဘူးလေကရှူရင်ရှူရင်နဲ့နှိမ့်နှိမ့်သွားသလားဒါဆိုလေစိတ်ကအပြင်းတော့ရောက်တော့မေးတာဝံကြေယုံမြလာအာယဝန္တာလာအလုတ်လုတ်တာလေကိုကိုကိုစီစစ်အတာဘီပြင်းစွာအထောက်အသောလုံလဝိရိယရှိရမယ်တံပဇင်ညောတံပဇင်ညာရှိရမယ်ဉာဏ်နဲ့လေးပြည့်စုံရမယ်တဲ့ဒါကြောင့်ယောဂီတို့ထီတိုင်းသည်ထီတိုင်းသည
မိမိရဲ့ရှင်နေကိုမိမိဂေခနောက်ဆုံးစက်ကလေးပြန်လွင့်သွားတယ်ဆိုရင်တော့မှပြန်လွင့်တယ်ဆိုပြီးဒီတိုင်းပြန်လာပြန်မလာနဲ့ဘာဖြစ်လို့ထွက်သွားတာလဲထွက်သွားရခြင်းရဲ့အကြောင်းဘုရားကဝိပဿနာဓိမှတရားအထောက်တဲ့အခါတဏှာဖြစ်ရင်တော့မှဒီတဏှာရဲ့အကြောင်းကိုသိခိုင်းတာတဏှာရဲ့ဖြစ်ကြောင်းကိုသိခိုင်းတယ်ဘာဖြစ်လို့ဖြစ်သွားတာလဲယခုလည်းပဲယောဂီတို့နောင်တခြင်းမဖြစ်ရအောင်ဘာဖြစ်လို့စိတ်ကလေးအပြင်ထွက်သွားတာတော့ဘာဖြစ်လို့ထိုင်မှိုင်းသွားတာတော့တခါတခါစထိုင်ကလေးကခန္ဓာကိုယ်မှာဖြစ်ပေါ်နေကအိကသူ့ဘက်ကိုမှီလွန်းလို့ပေါင်းလွန်းလို့အရင်ထိုင်မှိုင်းသွားတယ်ဒါကြောင့်မှီလို့မရအောင်တော့ခါကိုခတ်ဆန်းဆန်းလေးလှုပ်ခိုင်းတာအရာပြောတဲ့စကားလုံးကအဓိပ္ပာယ်ရှိတယ်မအိချင်လို့ဆန်းဆန်းလှုပ်တယ်လို့တော့မပြောထားဘူးပေါ့ဒါပေမဲ့အဲ့ဒီအဓိပ္ပာယ်တွေတက်ရောက်နေတယ်ဒါကြောင့်ယောဂီတို့ခန္ဓာကိုယ်ပေါ်မှာဖြစ်ပေါ်နေတဲ့ကာယိကဒုက္ခကိုမမှီနဲ့မပေါင်းနဲ့မခံစားနဲ့ခောက်ကိုခတ်ဆန်းဆန်းလေးပြန်လို့ပြီးတော့လေချောင်းမထင်ရှားရင်လည်းပဲစိတ်ကအပြင်အာယုံတော့လွင့်ပန်းသွားတတ်တယ်လေချောင်းကိုလေထင်ရှားနေပါစေယခုပြောတဲ့အချက်တွေတခုရွှွှွှင်းသွားတာနဲ့ယောဂီတို့အပြင်တော့စိတ်ရောင်းရင်ရောင်းမရောက်ရင်ငိတ်တာပဲလေချောင်းကလေထင်ရှားနေပါစေခန္ဓာကိုယ်ကာယိကဒုက္ခကိုလေမမှီပါနဲ့မပေါင်းပါနဲ့နှာခေါင်းပြားကိုကြည့်တဲ့အခါမှာလေပဲဘေးကအကေခတ်တဲ့ပုံစံမျိုးမကြည့်နဲ့အကေခတ်တဲ့ပုံစံမျိုးကြည့်ရင်အကေခတ်တယ်ဆိုတာကြာကြာမခတ်နိုင်ဘူးခဏနေပြင်းလာရောစိတ်စောတာဒီနေ့ဒီအာယုံမှာပြင်းရင်နောက်အာယုံတစ်ခုရှာဖွေဖို့အစဉ်သင့်ပဲဒီစိတ်ရဲ့သဘာဝကိုသိရင်စိတ်ကိုနိုင်နေနော်ယောဂီတို့စိတ်ရဲ့အထာကိုသိရင်ဒီကောင်ဘလို့လောက်ဘလို့ဖြစ်လာမယ်ဆိုတာသိထားရင်ဒီကောင်ကိုအနိုင်ကျင့်ခြင်းတလို့ကျင့်လို့မရဘူးဒါကြောင့်ယောဂီတို့စိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့လေချောင်းလေးထင်ရှားပါစေခန္ဓာကိုယ်ကာယကဒုက္ခကိုလည်းမမှီပါနဲ့နှာခေါင်းပြားလေထိတဲ့အရာကိုကြည့်တဲ့အခါမှလည်းပဲတိတိကျကျစူးစူးစိတ်စိတ်တိတိကြည့်ပေးပါအကေခတဲ့ပုံစံမျိုးမကြည့်ပါနဲ့အလောက်လောက်တဲ့အခါမှလည်းပဲဝေါ်ကြည်တန်းကြည်မလုပ်ပါနဲ့စိတ်ပါလဲပါအာရပါရပျော်ပျော်ကျွင်ကျွင်လုပ်ပါ
Mimi ye shuma mungo deja bien le sise. Le jango didi ayabaya jinirala. Shuma de kama lebe woji denji miala ayabaya sikba lebala.โอเทชามุชิดลาขันธาโกดุฐิมุอโปมังโกมีล้วนนิดลากายิกทุกขโปมังเลมะมีเนมะคันซาเนกายิกทุกขโกเลมะมีเนมะคันซาเนဒုက္ခကိုမှီလွန်ရင်ဒေါသဖြစ်တတ်တယ်ဒုက္ခကိုမှီလွန်ရင်လောဘဖြစ်တတ်တယ အလုံးသောယောဂီသူတို့ရှင်များအနန္ဘာနဖြင့်အရှိခံတမန်တိတည်ထောင်ပြီးတဲ့အခါမှာဝိပဿနာတရားဆက်လက်ပွားများအထောက်ကြမေဒါကြောင့်ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးကိုအာယုံပြုလိုက်ပါကောင်းကနေရှင်ဖြာတိယောဂီတို့ရဲ့ခန္ဓာကိုယ်ကြီးကိုအာယုံပြုလိုက်ပါယခုခန္ဓာကိုယ်ကြီးသည်တမှုဟဆိုတဲ့တခုသေးတဦးသေးမဟုတ်ပါဘူးတဲ့တန်ထတိတခုသေးတစုသေးတပေါင်းသေးမဟုတ်ပါဘူးတဲ့ဆိုပါသောသစ္စာသစ္စာသစ္စာတစ်ခုတည်းနဲ့ဒီသစ္စာအလုံးကြီးတစ်လုံးတည်းနဲ့ပစ္စည်းတစ်ခုလောက်လိုက်တယ်ဆိုတဲ့ပုံစံမျိုးမဟုတ်ဘူးသစ္စာပေါင်းမြောက်များစွာဟောကတစ်ခုဒီကတစ်ခုစပ်ပြီးတော့မှလောက်ထားတယ်လို့သိစေလိုတဲ့ရှင်နေမျိုးယခုလည်းပဲယောဂီအပေါင်းတို့ကောင်းတို့ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးသည်ဒ
တစုတဲ့တပေါင်းတဲ့တခုဒီနဲ့လှုပ်ထားတဲ့အရာမဟုတ်မြောက်များစွာသောယုတ်တရားမြောက်များစွာသောနန္တရားမြောက်များစွာသောယုတ်တရားမြောက်များစွာသောနန္တရားတို့စုပေါင်းလှောက်ဆောင်ထားခြင်းသာဖြစ်တယ်ပေါင်းစပ်ထားခြင်းသာဖြစ်တယ်ယုတ်တရားပေါင်း20ခန္ဓာပါနန္တရားပေါင်း4ပါအကြည်အပြင်50ယုစုပေါင်းစပ်ပေါင်းပေါင်းစပ်ထားတဲ့အရာမြတ်သာဖြစ်တယ်လောင်လျှောက်တယ်ဆိုရင်လေလူကလောင်လျှောက်တာမဟုတ်ထိုင်တယ်ဆိုရင်လေလူကထိုင်တာမဟုတ်ယောက်ျားမိန်းမတစ်စုံတဦးတစ်စုံတယောက်ထိုင်နေခြင်းမဟုတ်လမ်းချဖို့အတွက်ယုတ်တရားမြန်မြောက်များစွာလှုပ်ရတဲ့နန္တရားတွေလည်းအများကြီးလှုပ်ရ။ဩကြည်စံကြည်စံယုတ်တရားတွေမြောက်များစွာလှုပ်ဆောင်နေကြခြင်းကြောင့်နန္တရားများမြောက်များစွာလှုပ်ဆောင်နေကြခြင်းကြောင့်ယခုလိုအရှင်နေမျိုးဖြစ်ပေါ်နေပါယောလားယခုခန္ဓာကိုဖြစ်ပေါ်နေပါယောလားလို့နှလုံးသွင်းကြည့်ယုတ်တရားမြောက်များစွာနန္တရားမြောက်များစွာပြုလုပ်ထားတယ်ယောဂီတို့ယခုလိုနှလုံးနဲ့အာယုံပြုနိုင်ဖို့နှလုံးအကြည်နဲ့ယခုလိုအိုယုတ်တရားပါလားနန္တရားပါလားတရားထိုင်နေပါလားလို့ဒီလိုအာယုံပြုနိုင်ဖို့အတွက်နှလုံးအကြည်ဆိုတာတယောက်တည်းအာခဘုံမှပြန်ဝေးနေတဲ့အမျိုးမဟုတ်ဘူးဓာတ်လေးပါးကိုမိခိုပြီးတော့မှနေရပါ၏ပထဝီဆိုတဲ့မြေဓာတ်အဘောဆိုတဲ့ရေဓာတ်ဒေဇောဆိုတဲ့အပူဝေဓာတ်ဝါယောဆိုတဲ့လေဓာတ်အဲ့ဒီလေးပါးတို့ဓာတ်တရားတို့ကိုမှီခေါ်ကနေကြရပါ၏တစ်ဖက်မှာအဲ့ဒီဓာတ်လေးပါးဖြစ်ပေါ်လာသည်နှင့်တစ်ပြိုင်နက်အစင်းဆိုတာဖြစ်ပေါ်လာပြီအနတ်ဆိုရာလေးအလိုလိုပါလာတယ်အယတာဆိုရာလေးဖြစ်ပေါ်လာတယ်ဩဇာဆိုတဲ့အစီအနှစ်ဗီတာမင်ဓာတ်ဆိုရာလေးပါလာတယ်အတန်လေးပါနိုင်သေး၏ပြီးတော့အဲ့ဒီရုပ်ဆေးတွေပေါ့အဲ့ဒီရုပ်ဆေးတွေကိုမသေးအောင်ဆိုပြီးတော့စောင့်ရှောက်ထားတဲ့ဇီဝိတရုပ်ဆိုရာလေးပါသေးဒါဖြင့်ယောဂီအပေါင်းတော်ကောင်းတို့ယခုယောဂီတို့ရဲ့ခန္ဓာကိုယ်ဒီမှာတဦးတည်းတယောက်တည်းတစုတည်းမဟုတ်ဘူးတဲ့ယုတ်များမြောက်များစွာယုတ်တရားတွေမြောက်များစွာစုပေါင်းထားတဲ့အရာယခုနှလုံးနဲ့တွဲတယ်ဆိုရင်ကိုပဲအနည်းဆုံးမပါမဖြစ်တရားက၁၀ပါးလောက်ရှိတယ်။ဒါလေးပါရဲ့အစဉ်အနံအယတာဩဇာအသက်ဆိုတော့အဲ့ဒီမှာ၅ပါးဒီဘက်ကဒါလေးပါဆိုတော့၉ပါးနှလုံးအကြည်တစ်ပါးဆိုရင်အလုံး၁၀ပါးအတန်ထည့်ရင်တော့၁၀တစ်ပါးလောက်ဖြစ်လိမ့်မယ်ဒါကြောင့်ယောဂီအပေါင်းတော်ကောင်းတို့တဦးတည်းတယောက်တည်းလှုပ်ဆောင်နေခြင်းမဟုတ်နာဂအတန်ကြားတယ်ဆိုရင်လည်းပဲအတန်နာအကြည်ကကြားတာနာအကြည်ဆိုရလဲအာဃာဘောမြန်အာဃာဘောမှာဝေးပြန်နေတာမဟုတ်ဘူးတဲ့ပထဝီဆိုတဲ့မြေဓာတ်အဘောဆိုတဲ့မြေဓာတ်တေဇောဆိုတဲ့မြေဓာတ်ဝါယောဆိုတဲ့လေဓာတ်အဲ့ဒီဓာတ်လေးပါးကိုမှီခေါ်ပြီးတော့မှနေကြရတာ
ဒါလေးပါလို့ပြောလိုက်သည်နဲ့အစင်အနံ့အယတာဩဇာဆိုတာလိုလိုပါပြီးသားအဲ့ဒီယုတ်တရားဆိုတဲ့ဒီစေးတွေကိုမသိအောင်စောင့်ရှောက်ထားတဲ့ဇီဝိတယုတ်ဆိုတာလေးရှိသေးဒါဆိုရင်ယောဂီအပေါင်းတို့ကောင်းတော့နားကိုအကြောင်းပြုလို့စေဘာတို့ယုတ်တရားများအလုံးလုံးနေကြခြင်းသာကိုယ်လောက်ကိုပဲလှုပ်တာတော့သူများလှုပ်တယ်လို့မလှုပ်ဘူးပထဝီကအာဘောအလောက်ကိုမလှုပ်ဘူးပထဝီအလောက်ကိုပဲလှုပ်တယ်အစင်းကလည်းအစင်းအလောအနံ့ကလည်းအလောသူလှုပ်သူပဲလှုပ်နေကြတာတရားအလောက်ကိုဝင်မလှုပ်ပေးဘူးဟောဒါဆိုရင်ယောဂီတော်ကနှလုံးသွင်းရမှန်ကခန္ဓာကိုယ်ကြီးဒီမှာတဦးတည်းတယောက်တည်းတစုတည်းမဟုတ်ဘူးယုတ်တရားများမြောက်များစွာစုပေါင်းတည်ဆောက်ထားတဲ့ကိုစီကိုစီလှုပ်ဆောင်နေကြတဲ့သဘောမြတ်ဖြစ်ပါယောလာဒီနေတဲ့အသည့်ကိုကြည့်လိုက်ပြန်တော့လဲအသည့်ဆိုတာတစ်မျိုးတည်းမဟုတ်ဘူးတည်တာလည်းပါတယ်ကြိတ်မကြိတ်ခံစားတာလည်းပါတယ်မှတ်သားတာမှတ်သားတာလည်းပါတယ်ဝေဖန်သုံးသတဲ့သင်္ခါရစေရတဲ့50လေးပါနေတယ်ရည်တွဲလို့တောင်မလွေဘူးဒါပြင်ယောဂီအပေါင်းတို့ကောင်းတို့နန္တရားပဲကိုကြည့်လိုက်ပြန်တော့လေတစုတည်းတယောက်တည်းတဦးတည်းမဟုတ်ဘူးနန္တရားများမြောက်များစွာစုပေါင်းလှုပ်ဆောင်နေကြခြင်းသာဖြစ်တယ်စုပေါင်းလှုပ်ဆောင်နေကြခြင်းသာဖြစ်တယ်ဒီဘက်ကယုတ်တရားကိုကြည့်လိုက်ပြန်တော့လေပဲဩကြည်စံကြည်စံယုတ်တရားများမြောက်များစွာနာဂအတန်ကြရင်လည်းပဲနာနဲ့တကွာသောယုတ်တရားစေပါတွေးရင်လည်းပဲနှလုံးအကြည့်နဲ့တကွာသောယုတ်တရားစေပါတွေးထည်ရင်လည်းပဲအသက်ယူတာကိုသိတာပဲဖြစ်ဖြစ်ဖောင်းပိန်တာကိုသိတာပဲဖြစ်ဖြစ်နာကျင်တာပဲဖြစ်ဖြစ်ဘူရာအေးတာပဲဖြစ်ဖြစ်အလုံးခါတွေးထည်မှုကာယအကြည့်စရင်ထင်မှာကုန်ပါဒါဖြင့်ယောဂီအပေါင်းတော်ကောင်းတို့ကာယအကြည့်နဲ့နာကျင်ကြိုက်ခြင်းတွန်းကန်ခြင်းဖောင်းပိန်ဖြစ်ခြင်းပူခြင်းအေးခြင်းကိုတွေ့ထတဲ့အခါမှာလည်းပဲကာယအကြည်ကတဘာတဲ့နေနိုင်တာမဟုတ်ကာယအကြည်ကိုကာယအကြည်မိခိုစရာဖြစ်တဲ့ဓာလေးပါဆိုရလဲရှိရမယ်ဓာလေးပါဆိုရရှိရင်အစင်းအနံ့အယတာဩဇာဆိုရလဲရှိလာပြီအဲ့ဒီတဘာဝအဲ့ဒီယုတ်တရားတို့ကိုစောင့်ရှောက်ထားတဲ့ဇီဝိတယုတ်ဆိုတာလည်းရှိလာပြီ။ဟောကြည်စံကြည်စံ။တဘာဝတရားတွေယခုလိုလှုပ်ဆောင်နေကြပါယောလား။တဘာဝတရားတွေယခုလိုလှုပ်ဆောင်နေကြပါယောလား။ကိုယ်နဲ့မဆိုင်သလိုလေကြည်ကိုယ်နဲ့မပတ်သက်သလိုလေကြည်ကိုယ်နဲ့မဆိုင်သလိုဘလို့ကြည့်မရောခန္ဓာကိုယ်ကြီးကိုခန္ဓာကိုယ်ကြီးရဲ့ဒုက္ခဒုက္ခအပေါ်မှာမမေ့နဲ့မမီနဲ့မခံစားနဲ့မခံစားပင်နဲ့ဩယခုဖြစ်ပေါ်နေတဲ့သဘာဝတရားသူ့သဘောသူဖြစ်ပေါ်နေကြတာပဲလို့ဘေးကနေထိုင်ကြည့်သလိုကြည့်အပေါ်ကကြည့်လို့မြင်ရသလိုကြည့်ကိုယ်နဲ့လုံးလုံးမဆိုင်ဘူးကိုယ်နဲ့လုံးလုံးမပတ်သက်ဘူးသဘာဝတရားများကိုယ်စီကိုယ်စီလှုပ်ဆောင်နေကြခြင်းသာဖြစ်တယ်ဆိုတာယောဂီတို့ဉာဏ်သေးမှတည်တည်ရှာရှာရှင်းလင်းအောင်တည်တည်ရှာရှာမြင်သွားအောင်ကြည့်ရှုလိုက်ပါစိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့ကြည့်ပေး
အတန်ကြားတဲ့အခါလေဒီပေတွေ့တော်တဲ့အခါလေဒီပေတွေ့ထီတဲ့အခါလေဒီပေပြီးတော့ဟောဒီဖြစ်ပေါ်နေတဲ့ယုတ်နံကိုမိမိယုတ်နံမဟုတ်သလိုမိမိနဲ့မဆိုင်သလိုမိမိနဲ့မပတ်သက်သလိုနှလုံးသွင်းနေပါကိုယ်နဲ့မဆိုင်သလိုကြည့်ကိုယ်နဲ့မပတ်သက်သလိုကြည့်ကိုယ်ခန္ဓာမဟုတ်သလိုကြည့်ကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်သလိုကိုယ်ခန္ဓာမဟုတ်သလိုစေကလေးကိုအေးချမ်းချမ်းထပ်ပြီးတော့နှလုံးသွင်းပေးပါခန္ဓာကိုယ်ပုံမှန်ဖြစ်ပေါ်နေတဲ့ဒုက္ခဒုက္ခကိုမမှီပါနဲ့ခန္ဓာကိုယ်ပုံမှန်ဖြစ်ပေါ်နေတဲ့ဒုက္ခဒုက္ခကိုမမှီပါနဲ့ဒုက္ခကိုမှီလွန်းရင်လောဘဒုက္ခကိုမှီလွန်းရင်ဒေါသဖြစ်တတ်တယ်တစဉ်တရားကိုကြည်သလိုမမြင်ဘူးတဲ့ပစ္စည်းတစ်ခုကိုကြည်သလိုယခုကိုစီကိုစီအလုံးလုံးနေကြတဲ့ရုပ်ရဲ့သဘာဝကိုသိရှာကြည့်ဩယုတ်တဘာဝဆိုတာဒီလိုကိုနန္တဘာဝဆိုတာဒီလိုကိုဒီကောင်းတဲ့ဒီလိုကိုစီလုံးနေကြလို့ဒီကောင်းတဲ့ဒီလိုကိုစီလုံးနေကြလို့ယခုလိုပုံစံထွက်ပေါ်လာခြင်းယခုလိုအမူအရာထွက်ပေါ်လာခြင်းသာဖြစ်ပါရောလားလို့အဲ့ဒီလိုလေနှလုံးသွင်းပေးပါသာဖြင့်ယောဂီတို့ယခုမြင်နေရမှာကယောဂီတို့ကိုမြင်စေခြင်းတာက
ောရိယထေရကြီးကိုတခုတည်းတယောက်တည်းတစုတည်းလို့မမြင်ပါနဲ့ပစ္စည်းများရုပ်စောတဲ့ပစ္စည်းတရားနံစောတဲ့ပစ္စည်းတရားမြောက်မြတ်စွာပေါင်းဆက်ထားခြင်းကြောင့်အဲ့ဒီရောက်အဲ့ဒီနန္ဒောကလည်းသူ့လောက်သူသူကိစ္စသူဆောင်ရွက်နေခြင်းကြောင့်ယခုလောအမူအရာများဖြစ်ပေါ်နေခြင်းသာဖြစ်တယ်ယခုလောကြာတိစိတ်တွေ့ထီတိစိတ်တွေ့တော်တိစိတ်ဖြစ်ပေါ်နေခြင်းသာဖြစ်တယ်တစုံတယောက်တစုံတစ်ခုတစုံတစ်ဦးမဟုတ်ဘူးတဲ့တစုံတယောက်တစုံတစ်ခုတစုံတစ်ဦးမဟုတ်ဘူးပစ္စည်းပေါင်းမြောက်များစွာရောက်ဆိုတဲ့ပစ္စည်းပေါင်းနံဆိုတဲ့ပစ္စည်းပေါင်းမြောက်များစွာလောက်ထားကြလို့မြောက်များစွာလောက်ဆောင်ထားကြလို့ယခုလောဖြစ်ပေါ်နေခြင်းသာဖြစ်တယ်အဲ့ဒါဒီလူမဟုတ်ယောက်ျားမိမမဟုတ်ပုဂ္ဂိုလ်တော်မဟုတ်တစုံတဦးတစုံတယောက်မဟုတ်ဘူးတစုံတဦးတစုံတယောက်မဟုတ်ဘူးစေကလေးကိုအေးချင်းချင်းလေးထပ်ပြီးတော့နှလုံးသွင်းတပြင်းယခုယောဂီတို့မိမိတို့အစဉ်ပြေတဲ့ခန္ဓာကိုယ်ဣရိယာပုတ်ဖြင့်ထိုတရားဓမ္မတို့ကိုဆက်လက်နှလုံးသွင်းကြမေအာယုံပြုနေကြမေ